ုခဲ့တဲ့နေ့တွေကဘုရားမြတ်စွာကိုယ်တော်ကအပ္ပမဒေနသံဃာတိသတ်တော်ဒီတိပရိနိဗ္ဗာန်သံဃာကြီးတွေမှာနိုင်ပိုင်းလေးအလိုမှာပါနောက်ဆုံးပဲမှာကြားကြတယ်ဒါကြီးအသိဉာဏ်ပါသမီးမလျော့မကွက်ချတော့အပမဒတိတရားဖြင့်ဒီလကိစ္စသမာဓိစိတ်ကပညာကိစ္စပါဠိကလေးကိုစီစီလက်လေးကိုရှင်းလင်းနိုင်တဲ့ကိုရှင်းဒီလကိစ္စမနောတုစရိတ်ရှိစိတ်တော်ဖြစ်နေတဲ့အခြေစိုးကိုပယ်နိုင်တဲ့သမားကြီးသိစက်တနင်္လာရှင်ငကိတ္တမျိုးတွေခရက်ပြတ်တော့အောင်ပညာကိစ္စဆရာကြီးဒီကိစ္စ၃ရက်ကိုပြီးပြည့်စုံအောင်အထုကြပါလို့မှာသွားတာဒီမှာကန်းကြီးဟာအမှန်တော့၄နှစ်၄နှစ်ပါတယ်၄နှစ်နဲ့စဉ်းစားရပါတယ်ဒီလိုနဲ့စဉ်းစားပြီးတော့သဘောပေါက်နားလည်အောင်စဉ်းစားပြီးတော့သက်သွားပြီးမှာသွားတဲ့မကင်းမြတ်လို့ရှေ့ထားပြီးတော့မှာသွားတဲ့အချက်ကလေးတွေကိုပြီးပြည့်စုံအောင်ပေါ်လေးအာထုတ်ဖို့လိုတယ်ဆိုတာပေါ်လေးစိတ်ထဲမှာစဉ်းစားနေနေထားဖို့သူရင်းနဲ့ပတ်သက်ပြီးတော့ခေါင်းကြီးကအလင်းပေါ်ရောက်မှစဉ်းစားမိပါတယ်သစ္စာရဟသတ္တဝါတွေပေါ်မှာသူနာကိုရှင်းပါတဲ့ရှင်းနာမှုမဟာကရုဏာတော်ဘောလို့ရှိပါပြီပြည့်စုံပါပြီဆိုတော့ဘာရှင်းနာမှုကသမီးကရှင်းနာမှုမဟုတ်ဘူးစိတ်ကိုရှင်းလာတာအများကြီးရှင်းလာတာပါဆရာလုံးဘုရားကဆက်ပြီးတော့ဒီပေါ်ကလေးကျင်လာဖို့ပါပဲဆရာလုံးဘုရားမှာသူကစဉ်းစားတယ်မိမိပါဝင်ပေါ်လေဘဝဇာတိအတိအသင့်ရနေတော့ဘူဇင်းနဲ့ဝဲတာလေမနာကျင်နဲ့နားရတာလေမတည်ကျင်နဲ့သိရတာလေကိုရှိတော့ကိုရှင်းရစိတ်ရှိတော့စိတ်ရှင်းရဒီသာသူကြီးကတရားဥရောပျက်စီးလို့ရှိရင်လည်းသူ့ဆောင်ထားတဲ့ဒီစီးကြီးဆုံးဆုံးလို့ရှိရင်လည်းယောဂါကြီးတန်ရနာတိရကြီးဖြစ်တဲ့အခါမျိုးမှာလည်းအကြီးကျယ်ဝန်းနေမှုယောဂါကြီးဖြစ်ရတာသန္တာမှုကျိုးလို့ဖြစ်ရတာဒါတဘဝနဲ့ဒီဘဝအခါကကျုံနေတာမလွတ်တဲ့အဖြစ်ဆိုးတွေကျောင်းရတာဟာဘောတိဖြစ်နေလို့ပဲဆိုတာပေါ့ဘောတိဖြစ်တယ်လို့ဘောတိမဖြစ်တာငြိမ်းတာလည်းရှိနေတာပဲဆိုတာပေါ့ဘူရှိရင်အေးရှိရမယ်ဆိုတဲ့အတိုင်းပေါ့ကုသလုံးရသုံးသပ်ပြီးတော့ဇတိမကင်းတဲ့လူကြီးဟာဇတိကင်းတဲ့နိဗ္ဗာန်ကိုရှောက်ပြင်းမယ်ဆိုတော့မရမနေရှောက်ပြင်းမယ်ဆိုတာသူတို့ရှင်သိကျောင်းတော်ဘုရားကစာပြီးတော့မာကရုဏာတော်အရေးခံပြီးတော့ပေါ့လေဘောဓိညာရဲ့အကြောင်းပါရမီဖြစ်ဖို့အစီအမံပေးနေသူချတာပဲအဲ့ဒါပါရမီတွေဒါနသတိတွေပါရမီတွေဒီဖြည့်လို့တော့ပါပဲတော့ကုသမေသာလုံးရမှာဖြစ်နေခြင်းနဲ့ပြည့်စုံပါလားဒီမာကုဏသမာယောဂသောကြီးကျယ်သောရှင်နာဟုရှင်တွဲပါလာခြင်းသဘောတော်ဝါလုံးပြိဋိဘာသာနဲ့ဒီဘုရားလုံးဘုရားစာပြေသာနဲ့ဒီ
အဲဒီမဟာကရုဏာတော်လက်ခံပြုခဲ့တာပဲ။ဒါသာအဆုံးချခဲ့တာပဲ။ဒါကရင်းခံပြီးတော့ဒါနသောတိပါရမီတွေဖြည့်ပြီးတော့ဒါနသောတိပါရမီတွေဖြည့်ရတာဉာဏ်တော်အထူးကြီးရဖို့ပဲ။ဉာဏ်မရဘဲနဲ့တော့ဘဒ္ဒဝါတွေကိုကျင့်လို့မလွယ်ဘူး။ပါအကြောင်းนี่ရှိတယ်အဲ့ဒီအကြောင်းတွေကိုပယ်နိုင်မှာဖြတ်နိုင်မှာဓမ္မတဘောဆင်းရဲတွေကဖြစ်နိုင်ရတာဟုတ်လားဒီနမုတ္တသာဖြစ်ပြီးတော့တတ္တဝါတွေအခြေအနေမတုံးတတ်တာလို့ရှိရလည်းပဲရှင်လာတာရှိတာပါပဲခရီးမရောက်ပါဘူးအတိညာတော့ရှိတော့ရှိတယ်ဒါပေမဲ့ရှင်နာမှုမရှိဘူးဆိုလို့ရှိရင်လည်းသတ္တဝါတွေစီးရဲမှာလုံးရောက်ခွာလည်းပဲမမြင်တတ်ပါဘူးအဲကျင်လာမှုလည်းရှိပါမှာအတိညာလည်းရှိပါမှာဒါမှသတ္တဝါတွေရဲ့စိုးစိုးကိုဆုံဆောင်စားစီပြီးတော့မကောင်းတဲ့အခြေအနေကိုဆုံဆားစီပြီးတော့စိုးစိုးရနိုင်တဲ့အခြေအနေတွေဆုံဆားစီပြီးတော့ကောင်းစိုးရနေတဲ့အခြေအနေကိုလည်းရှင်းသားနိုင်ပါတယ်ကွာအဲ့ဒီဖြစ်ဖြစ်ဒီတိထားကြဖို့သိရေးကြည့်ပါလားအဲ့ဒါလို့နည်းတဲ့ပါရမီကြီးဖြည့်လာခဲ့တာပေါ့နောက်ဆုံးပြီးသက္ကရနွယ်ဝါပေါ့သက္ကရနွယ်ဝါသိတတ်မြင်သာဘုရားရောက်တဲ့ခါကျမှလည်းပါရမီကြီးပြီးပြည့်စုံပါလားအဲ့ဒီခံရုံမှာ29နှစ်အရွယ်ရောက်တဲ့အခါကျတော့လူကိစ္စလူကံကိုကိစ္စတွေကိုဆွံ့ပြီးတော့တော်ထွက်ကြရည်အထုတ်တဲ့အခါဆောင်းတဲ့လုံးလုံးအထုတ်ပြီးတော့ဗောလေအခုလူကြီးခံပါဘူးလားတရားတွေလမ်းမှရင်တွေ့ပြီးတော့အထုတ်တဲ့အခါမှာဝါစစ်စကပါလာတဲ့ပိဋကတိဖန်ရင်းအကုန်လုံးအငွေ့တဲ့ပါမချမ်းပေါ်လေကုန်ခံတော့တယ်အဲဒီတည်းမှာမတိမှုဒီမှဟုတူဝဲတဲ့မောဟလည်းပါတော့တယ်ပြစားတဲ့တော့လောဘဒေါသသာဒီကကင်းတာပေါ့မောဟလည်းကင်းတော့တယ်မတိမှုဒီမှမောဟလည်းကင်းတော့တယ်ဆိုတော့မြတ်စွာဘုရားမှာသင်ရလိုက်လို့ရှိရင်ဒီကြရည်မှန်မြအကုန်လုံးကြည့်တော့တော့သုံးရည်သားညာတော်ကြီးလည်းရတော့အဲ့ဒါကိုပြည့်စုံတော့ပါတယ်ညဆောဆရာအဲ့ဒါကိုပါဠိလိုသံပတ္တိလို့ခေါ်ပါတယ်ဘာလို့ကျွန်တော်ပြည့်စုံခြင်းပြည့်စုံဖို့ပြည့်စုံတယ်ဆိုတာမချို့တဲ့တာပါပဲကျိုးတဲ့ဘူးဆိုတာအေးဆက်လို့ရှိရင်တော့ဘယ်လိုမလဲပြီးမြောက်တယ်ဆိုတာပါစုံတဲ့အရာတွေစုံနေပြီးတော့ပြီးမြောက်တယ်ဆိုတာပါဒီလိုဒီပဲရပါတယ်ကြည့်ရောက်တဲ့ဆိုတဲ့စကားကိုတစ်လုံးနဲ့သုံးလိုက်လို့ရှိရင်အောင်မြင်တယ်ဆိုတဲ့အဓိပ္ပာယ်ရတယ်။ညဆောဆောသံပတ္တိကနမဂရုဏာတော့ရှင်းထားပြီးတော့ပါရမီကြီးဖြည့်လို့ပါရမီကြီးကျတဲ့နောက်ဆုံးဘဝမှာဘုလိုတိသံဘောနာတရားကြီးအထုတ်တော့ရှင်းရတဲ့ပြည်ပိုင်အဝိဇ္ဇာပါမစားအကုန်လုံးရှင်းတယ်တို့ဝေဟုမတိဟုဒီမှမောဟပါသွားတယ်။နောက်စဉ်းစားလိုက်ရင်ရှင်သောဆံပါအကုန်လုံးပေါ်နေကြည့်ရတယ်။တံပတိဆရာဝင်ပြည့်စုံခြင်းဆိုတာဖြစ်တော့ပါလား။ပြည့်စုံခြင်းကမချို့တဲ့ခြင်းမချို့တဲ့ခြင်းဆိုတာကစုံရင်းနဲ့ပြီးမြောက်တဲ့အတိတ်ပဲပေါ့။အဲ့ဒါကိုပဲ
အောင်မြင်တယ်လို့ခေါ်နေပါတယ်တော့ဆရာရဲ့ဆောက်ဆံမှာတပတ်တိခေါ်တဲ့အောင်မြင်ခြင်း၃ရက်တပါးနဲ့တစ်ခါရရပါပါတယ်ဒီတပတ်တိစကားကိုပရိယေသကလေးနဲ့သုံးထားတာသံပဒါလို့ဒီလိုသုံးထားပါတယ်အသုံးနှုံးလေးကအစိုးလေးကနည်းနည်းကွဲသွားပါတယ်အတိတ်ကတော့ဒီလိုပါပဲပြည့်စုံခြင်းမချို့တဲ့ခြင်းဒါတော့လုံလောက်ခြင်းပါလိမ့်မယ်အောင်မြင်ခြင်းပေါ့တကယ်သံပဒါခေါ်တဲ့အောင်မြင်ခြင်းက3ရုပ်ရှိပါတယ်ပြိဟိတုသံသာတဲ့အကြောင်းရဲ့ပြည့်စုံခြင်းနိဖလသံသာအကျိုးရဲ့ပြည့်စုံခြင်းသုံးသတိပက္ခာရသံသာတတ္တဝအများကိုအနိကဖြစ်တော်စွာကျေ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 နိုင်ရဲ့အဲ့လိုအပေါင်းလုံးသုံးမျိုးပေါ်လာပါတယ်တော့သတ္တုပက္ခာရသမ္မဒါဝတ်သတ္တဝါများကိုသိတော်ရဲ့ကျေကျေကျေနိုင်ခြင်းပြေဆံရင်ပြေဖို့ဟုတ်ပါလို့အဲ့ဒီသုံးမျိုးထဲမှာစေတုသမ္မဒါဆိုတာဒီကြောင့်တရားရဲ့ပြေဆုံးခြင်းဆိုတာကသစ္စာဆရာပါကနာသတ္တဝါဒီဝရှင်သာသနာပြီးတော့ဘောရိညာရရှိရေးအတွက်ပါရမီတွေဖြစ်သာရှိပဲအကြောင်းကြီးပြည့်စုံလာတော့ပါရမီပြည့်စုံဘဝမှာနောက်ဆုံးတိုးထွက်ပြီးတော့ပါလေသီလကိစ္စသမာဓိကိစ္စပညာကိစ္စဆိုတော့ပါလေကိစ္စ၃ရပ်ကိုကြည့်ကြည့်ဆိုအောင်ဘုလိုတတိဆံဘာဝနာတရားတွေခြေပိုင်းကအထောက်အပါလဲသာတို့လိုဥပဒနာညာနေအစဉ်တိုင်းတက်ပြီးတော့ကြီးကျယ်ပြည့်စုံပြီးတော့ဘောလေအရတမဉာဏ်နဲ့ဘဒ္ဒပတိလက္ခဏာနဲ့သံဃာယမကညာနဲ့နဂယမကညာနဲ့အရတဖအရတမကညာနဲ့ဆိုတာဉာဏ်30နဲ့တက္ကနာလေးပဲခါတယ်။ဝါစစ်စစ်ကပါလာတဲ့ကိလေသာတွေအငွေ့သေးပါမချမ်းပေါ်လေ။ဒါကလေးရှင်းလိုက်တာ။ဘုဒ္ဓဘာသာဝင်တရားအရင်ခံပြီးတော့ပါလေ။မလေးပါနဲ့ဒါကလေးရှင်းလိုက်တာ။အဲဒီရှင်းနိုင်တဲ့အကျင့်တရားတွေပြည့်စုံတာတဲ့။ပြည့်စုံတာမချုပ်ကြတာပါလေ။စုံလင်ပြီးရောက်ပြီးတော့လေ။အောင်မြင်တော့ပါလေ။သူရုပ်ရည်နဲ့ဆောင်းတဲ့ဆူဆုံးတဲ့အတိုင်းသူသွားတဲ့လမ်းရှင်ပေါ်လေ။အောင်မြင်တဲ့လမ်းရှင်ရင်တတ်ထားတာကိုတိတိကျကျကျင့်သုံးလို့ရှိရင်ဒီ30ကာလမှာလည်းဒီသတ္တိကသမတိတိကပညာတိကတွေပြည့်စုံပြီးတော့ကိုယ်တိုင်တန်တဲ့ကိုယ်ပေါ်လေ။အကျဉ်းအလအနုခိလိပါလေကျင်းနေတာခိုက်တာကျင်းနေတာလေအဲ့လိုလေးနဲ့နှိုက်ရှိကြည့်ပေါ့ညဆောင်ရလည်းဒီလိုပဲအားထုတ်ရတာပဲဒါပေမဲ့ကျမတို့မြန်တယ်လေပါရမီကြီးကတော့ပုဂ္ဂိုလ်ဆိုတော့ဉာဏ်ကအလွန်ထက်တဲ့ပုဂ္ဂိုလ်ကြီးကြီးဆိုတော့ခဏလေးပါပဲခိလိပါလေခုန်ဖန်းသွားတာပဲခိလိပါလေခုန်ဖောင်းလို့နေတယ်ကျေရင်လောကီအကျင့်နဲ့ကိုကောင်းအောင်ဖြတ်တော်နိုင်တဲ့အရတမဲ့ပေါ်လေအရတဉာဏ်ကြီးပေါ်ကမှရကြတော့လားဒါကဟိတိသမ္မာအကြောင်းပြည့်စုံခြင်းဆိုပါလေမချို့တဲ့ခြင်းပြီးမြောက်အောင်မြင်ခြင်းပေါ်လေဒါဖြစ်ပါလေကမှအဲတော့လူသူတယောက်ဖြစ်ဖြစ်အများဖြစ်ဖြစ်ရဲ့တို့ကလုံးဝသိခြင်းလို့ရှိရင်ဒီကိုယ်တိုင်ကကုကြီးတယ်လောက်အောင်ပေါ်ပြီးပြည့်စုံထားရမယ်။ဒီစီးတွေလည်းကုကြီးခြင်းလို့ရှိရင်ဒီစီးရှိအောင်လုပ်တာပါပဲ
နောက်ကျနေတဲ့ပုဂ္ဂိုလ်နဲ့ဆက်မကြည့်ရင်လို့ရှိရင်ဇိဝတ္တသတိကုဏ္ဏောကိုဖန်တီးပေးဖို့တော့ဟာလေပြည့်စုံပြီးတော့ခူကြီးလို့ရပါတယ်ဣတုသံဃာအကြောင်းပြည့်စုံသွားတော့အကျိုးရလေပေါ်လာတာပဲကျိုးရင်ချိုးမတည်ပဲတော့လုံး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 အောင်ရပေါ်လာတာပဲဆိုတော့ဖရာဆောင်တာပေါ်ပါလေအရိယာမင်းကြီးရရတော့အရိယာဘုံညာပေါ်လေလက်တဖို့ညာကြီးပါလေရပါချစ်ချင်းဆရာပါမကြည့်တာနဲ့ဘုရားတွေဆိုက်တာပေါ့ဆရာကြီးရတော့ဒီလိုရှိရင်ကြည့်ကြရင်ခန္ဓာများအကုန်လုံးပြည့်တော်ပါဘုရားသမီးသမီးတော်ကြီးရောသတ္တဝါတွေရဲ့အလိုအစားပြည့်တော်ကြီးတဲ့ဉာဏ်တော်ကြီးရောဒီသတ္တဝါတွေကဘယ်လိုသိသာရှိတယ်ဘယ်လိုသိသာရှိတယ်သတ္တဝါတွေကဘယ်လိုတရားနဲ့တော်တယ်ဆိုတော့ဒီတရားသိဖြစ်တဲ့ဤတွေရောအကုန်လုံးမြတ်စွာဘုရားမှာပြည့်စုံခြင်းနဲ့ဂုံကြီးဟောနာတကုံကြီးပြည့်စုံပါလားဖလားသမရာခေါ်ပါလေကျူးပြည့်စုံခြင်းဆရာတဖို့ဉာဏ်တော်ကြီးကစာမျိုးဝင်သမီးရဲ့ဉာဏ်တော်ပြည့်စုံနေကြတဲ့ရာဇဝတ်ကိုလုံးပြည့်စုံတာဖလားသမရာခေါ်ပါလေဒီလိုဟိတိသမရာဖလားသမရာဒီလိုမျိုးပြည့်စုံပါတော့ဒီကူအလောင်းတော်ကပါဠိကြီးပြောရင်ဒီစိတ္တရှင်ကစားနေတော့ဘောလေသစ္စာဆရာမကြီးချက်တိရှိတာပုဂ္ဂိုလ်ပုရိယဆောင်ဒီကိုယ်တိုင်ဒီကိလေသာတွေအကုန်လုံးကြည့်ပြီးတော့သတ္တဝါတွေလည်းပဲကြည့်ကြည့်မကြည့်အောင်ဟောမယ်ဆောင်ပါလေမုံတော့မောကြည့်ရင်ဒီကိုယ်တိုင်ရေဒုက္ခမှာမြင်မှာလုံးရောက်ပြီးမှလုံးရောက်ပြီးမှသတ္တဝါတွေရောရစီရေခေါ်ရလုံးရောက်ကြည့်ချင်းလဲဆိုတော့အဒီအစီအစဉ်တွေကိုအရှိခဲ့ပါလေလောကဘဝတွေကအစီအစဉ်ရှိခဲ့တဲ့အတိုင်းအခုတော့ဒီအောင်လုံးနိုင်တယ်ဘောသတ္တဝါတွေဒီအောင်ဟောလုံးနိုင်တယ်ဟောနိုင်တယ်ဉာဏ်တော်တွေရပါပြီရှင်ဒုက္ခမှာကြည့်ချင်းတွေကျေနေရလည်းရသွားပြီ။ရသွားပြီဆိုတော့ဆောပြာ။ဒီမှာမိချရတယ်။ရရှိပြီ။သတ္တသတ္တဟာပေါ့လေ။ဒီစဉ်လေးကိုကိုယ်ရလမ်းကြည့်ပါဦး။အဲ့မှာနေပြီးတော့သတ္တဝါကြီးကြည့်စီဖို့ဒီမှာမိချရတယ်ဆို။အဲ့တော့ကျွတ်ထိုက်တဲ့ပုဂ္ဂိုလ်ဒီသစ္စာလေးပါးတရားကြည့်တဲ့ပုဂ္ဂိုလ်ကမျက်စောပြန်နဲ့တွေ့သစ္စာတရားဒီကြီးတွေနဲ့တွေ့ပါလေတွေ့ပြီးတော့ဒေသနာနိဗ္ဗာန်ကြီးနဲ့ဉာဏ်တော်ပိဋိတော်ဆရာကြားရတဲ့ဒေသနာအစီလျှောက်ပြီးတော့အနတ္တိပဲပြီးပြီးတော့အမြတ်တရားတွေပါလေဘုလိုတိခံမြတ်တရားတွေရှင်းသုံးကြတာပါပဲအဲဒီရှင်းသုံးတဲ့အခါမှာဘုရားသနာဉာဏ်ကြီးကြည့်ဆောင်ပြီးတော့တချို့သောတာပန်သက္ကရာကအချို့အနာကအချို့ယဟနာပဋိသာခုံခါတဲ့အဖြစ်ဖြစ်ပါတော့ပါတယ်။ဆိုလိုတဲ့လောကီသံတွေရသွားတော့ပါတယ်။လောကီသံတွေသိရင်ကြည့်ပါဦးပဋိသာခုံခါမှုအရေးကြီးတော့ပါပဲ။ဆက်လို့တတော်ပါပြီ။ဟောမှာလူကအလောင်းတော်ဘုရားကအရေးကြီးရှိတဲ့အရေးကြီးရောက်အောင်ဆောင်ရွက်တာသတ္တုပုဂ္ဂလသမဏေခေါ်ရင်သုတေတဝိညာသတ္တဝါရရဲ့အနိကသစ်တော်ရဲ့ခြေကျူးပြုဖို့ပြည့်စုံခြင်းတဲ့ဘုရားရှိခိုးလေးတဲ့ငေါ်ပါလို့သတ္တဝါရရဲ့အကျိုးကိုဆောင်ရွက်သွားတာအရှင်သာသနာပိဋိပါဆံဃာကြီးကမှဒီလိုကြီးတဲ့ဗမာသိက္ခာပညာသိက္ခာဒီကောင်ဖိတ်ရအောင်
ပြီးပြီးဆုံးအောင်ဘောလေးနောက်ဆုံးတတိပြီးသွားတာဘယ်တော့အရေးကြီးတယ်ဆိုတာပါလဲဆက်စဉ်းစားရမယ်အဲအရေးကြီးတယ်ဟာအရေးကြီးမှန်ကြည့်ပြီးတော့ဘောလေးဘုလူဖြစ်တဲ့သာသနာတော်ကြီးနဲ့ကြုံကြိုက်တဲ့ပုဂ္ဂိုလ်တွေဟာမြတ်စွာဘုရားအလိုတော်ကြောက်အောင်အချိန်မီလေးဘောလေးဓမ္မတော်ပါလေးအရေးရှိတဲ့ဖာလေးအစစရအစီအစဉ်လုံးဖာလေးပေါ့လေကုလသတိဆောင်ပါဝနာတရားအားထုတ်ခြင်းဖြင့်ဒီလက်ကိစ္စဓမ္မလေးကိစ္စဒီလက်သိရှိစားနေပါလေဆောင်ရရပါလေအလုံးကိုအရေးကြီးပါလေအတူတူချင်းသာသနာဝန်တန်းခေါ်တဲ့ပုဂ္ဂိုလ်ကြီးကိုလည်းဒီလိုအခြေအနေကိုအပြာကိုသေးမှလုံရအောင်ဆိုတဲ့ဥတီပြထားပြီးတော့ခြေပိုင်းကကြည့်ရပါတယ်ခေါ့ပြည်လုံးထိုက်တာများပြည်တော်ကြီးဆိုလို့ရှိရင်တော့ဒီစီလေးကလည်းပတ်ပိုးနေတဲ့တရားတော်မတွေကိုကျင်သာသနာပြီးတော့ပါလိသူတို့ကိုလည်းပဲဒီလက်သိကကမ္ဘာသိကပညာသိကခေါ်လို့သိကသုံးရကိစ္စသုံးရပြုပြအောင်ဆိုပြီးတော့ပါလိအပိတိတ်တို့ရပါလေ။ဒါကိုရဟန်းတော်များရဲ့အလုပ်ပါပဲ။ဘုရားကိုယ်စားတိုက်တွန်းရတာပေါ့။ဆက်တော်ပြလို့တော့မဆန်းဆောင်နိုင်ဘူးပေါ့လေ။ရုကံမကုန်နေကနေပြီးတော့ရုမြောက်ပြီးရဟန်းနေတဲ့ရောက်သွားတဲ့ပုဂ္ဂိုလ်တိုင်းဟာပေါ့လေ။ဒီချက်ကိုလေးလေးနဲ့စဉ်းစားဖို့သိရကြပါလေ။ဒီဘဝခံရတာဟာမြတ်စွာဘုရားအဆုံးအမဖြစ်တဲ့ဒီလက်သမားဒီပညာကိစ္စ၃ရပ်ကိုပြီးပြည့်စုံအောင်မြည်အောင်ရှင်းဖို့ပဲဆိုတာပေါ့လေဒါဥဒိစ္စာမှာဒီဘဝရောက်လာပြီဆိုလို့ရှိရင်ဒီဟာကိုအစခံရမှာဒီလားဒီပဲလို့ကြည့်ရတယ်ကျူးကျွန်ဆောင်ရတဲ့သုဒ္ဓကိလေသာတွေကိုဘယ်လိုရှောင်သိမ်းပေးရလဲစိတ်ထဲမှာဖြစ်နေတဲ့ကိလေသာတွေကိုဘယ်လိုကာကွယ်ကုစားပေးရလဲကိလေသာမျိုးပြုတ်အောင်ဘယ်လိုတရားတွေအထောက်ရလဲဆိုတာပေါ့လေဟောကလည်းဤလားဤရှာဖွေပြီးတော့ပေါ့လေသာသနာဝန်တန်းပြည်ပြီးပေါ့လေရှင်ဘုံဘာသာရံရရဲ့အရေးကြီးဆုံးကိစ္စပဲအဲ့တော့အရေးကြီးဆုံးကိစ္စကိုလောရမယ်စားရုပ်ဖတ်နေုံနဲ့မရပါဘူးရှင်ဘုံမြတ်စွာဘုရားရှိခိုးယုံနဲ့လည်းမရနိုင်ပါဘူးလူဒီအောင်လောက်အောင်ပေါ့လေအဆောင်ကြီးတွေဆင်းအောင်ဆောက်ပြီးတော့လည်းအချိန်လေးကုန်ခါရုံကျင်းကြီးတုံးနေလို့မလုံလောက်ပါဘူးဖြစ်ပါဘူးငါကရေရက်ရှိတဲ့အတိုင်းတရားကိုဆင်းမလုံရောက်ဖို့ရာဆိုဥတီဆက်လက်ရောက်လာတဲ့ပုဂ္ဂိုလ်တွေဟာတရားကိုဆင်းမလုံရောက်ကြောင်းအဖြစ်ဟာလက်သမားကြီးပညာအရှင်းသိခါလေးပဲဗုဒ္ဓမြတ်စွာကိုယ်တိုင်လည်းပဲဒီလိုရှင်းသွားတာပဲငါတို့လည်းလက်ရှိရမှာပဲဆိုတဲ့အနေနဲ့အကျင့်ကိုဦးစားပေးပြီးတော့ပါလေခရီးရောက်အောင်အောင်မြောင်ဖြစ်နိုင်ပါမှဉာဏ်ကြည့်ရချိုးလက်တယ်အဲလိုအတုလည်းကြည့်ဒီဒီဘက်နဲ့ပတ်ပိုးတဲ့ပုဂ္ဂိုလ်များကိုလည်းပဲကြည့်အောင်ကူညီနိုင်တယ်ဆိုတာပေါ့လေဒီဒိဋ္ဌိတ္တတွေကြီးရန်တဲ့ရဟန်းတိုင်းမှာရှိတာကိုတော့သိရေးကြည့်ပါလားဉာဏ်ဖြင့်ခရီးသွားတဲ့ပုဂ္ဂိုလ်ကလည်းပဲဒီလိုဤဟံကိစ္စထက်တယ်မျိုးပြည်ကြီးအောင်အားထုတ်ပြီးတော့ကိုယ်နဲ့ဤသက်ရာအချင်းချင်းသာသနာဝန်ထမ်းတွေကိုလည်းပဲတစ်ဆင့်တိုက်တွန်းပေးဖို့လည်းသိအရေးကြီးပါတယ်။အဲဒီလိုတိုက်တွန်းတဲ့အခါမျိုးမှာလည်းတိုက်တွန်းသူကိုယ်ကတော်တော်လေးတရားပြည့်စုံအားထုတ်ထားပြီးတော့ဒီများကိုအောင်မြင်တဲ့တိုက်တွန်းဖို့ရပါလိမ့်။ဘုရားစာပေတွေကိုလည်းပဲသတော်လေးကျေနပ်လောက်အောင်ပါလေကုသစာပေနဲ့လက်ကျင့်နဲ့ပေါင်းစပ်ပြီးတော့ရှိကလာတဲ့
ရှင်ရဟန်းများနဲ့ရှိကလာတဲ့ပြည်သေးပါနဲ့ပုံရတဲ့တရားတော်တွေဟောတယ်တစ်ဆင့်ဟောပြောပြီးဖို့ရလည်းသိအရေးကြီးတယ်ဆိုတာဟောတယ်နားလည်ရပါတယ်အဲဒါအရေးကြီးတဲ့တောင်းလေးပဲဆိုတာဒီလိုလည်းတစ်ဆင့်ပြောပြီးတော့နားလည်ရပါတယ်လူများကအဲ့ဒီလိုယဟန်းလေးထံရှိကပြီးတော့ဒီသူသုံးပါးတဲ့တဘောပေါ့လေ၅ပါးကြည့်တော့ယူပြီးတဲ့အခါစောက်တည်ပြီးတဲ့အခါမှာရဟန်းတော်များကအပမဒေနသမ္ပါဒိထာလို့ဒီလိုဟောတာကအပိလိပိထာရှိပါတယ်အပိလိလောက်တဲ့ကိစ္စမဟုတ်ပါဘူးမြတ်စွာဘုရားဟောကြားတတ်တဲ့အတိုင်းညှားချက်အရတိတိကျကျလာပြီးတော့ဖြေပြီးတဲ့သဘောပါပဲအရာရာမှာမမေသောသတိသို့တရားတွေကိုဟောလေဆောင်းစားခြင်းနဲ့ယာတိဆောင်းစားဖို့တရားမပြတ်မကွက်ဆောက်ပွားလဲနေတဲ့ယာတိကိုဆောက်ပွားလဲနေတဲ့ဘုရားမပြတ်ကွက်တဲ့မမေမရတဲ့အပေါ်မှာသာသတိတရားဆင့်မိမိတို့ပြုရမယ့်ကိစ္စအဝါဝါကိုကြီးကြီးဆုံးအောင်အောင်မြောက်ကျိုးစားကြပါလေဆိုတော့ဗောလေသစ္စာရာကိုစားတဖြင့်ပေါ့လေဒီလိုပဲသတိပြရပါလိမ့်ဟန်တော်ရာအဲနောက်ဆုံးဩဝါဒကတော့ကုသလသောပရိနိဗ္ဗာန်သံဃာကြီးစေစေလေးပါပေါ့လေနောက်ဆုံးမိတော်မူသောချက်ကတော့ဝိရဓမ္မသင်္ခါရအပမတိသင်္ခါရကျောင်းတိုက်ဆိုင်ပြီးတော့ဖြစ်ပေါ်တဲ့ယုံနာတရားတွေဟာပြစ်တာကြီးပဲဖြစ်ပြီးတော့မပြစ်တာလည်းဘာမှမရှိဘူးတဲ့အဲဒါနောက်ဆုံးပိတ်ဆက်ဆောင်ရမိတ်ချသွားတဲ့စကားပါပဲအဲဒါလေးကြီးဆက်လက်ပြီးတော့လုပ်ငန်းစဉ်တွေဆက်ဆောင်ပြီးတော့ရှင်းဖို့လိုနေပါသေးတယ်နောက်ဆုံးပိတ်မိတ်ပေါ်တဲ့စကားမှာလာနှလုံးပါပါလေဘုရားဓမ္မသံဃာရာဆိုသံဃာရာဆိုအဓိပ္ပာယ်ကတော့အကြောင်းတိုက်ဆိုင်ညီညွတ်မှာဖြစ်တဲ့ယုတ်တရားနဲ့တရားတွေကိုပြောပါတယ်ယုတ်တရားနဲ့တရားတွေဟာအကြောင်းနဲ့ဖြစ်လာတာမဟုတ်ပါဘူးအကြောင်းနဲ့ဖြစ်လာတာပါသူခန္ဓာဆိုင်ရာအကြောင်းနဲ့ဖြစ်ပေါ်လာတဲ့တရားတွေကိုပါဠိလိုသင်္ခါရလို့ခေါ်ပါရဲ့ဒါလည်းဆက်လက်ပြီးတော့ရှင်းရပါပါသူယောဂီတွေဘုရားတို့ပြောမဲ့စကားကိုဆက်ပြီးတော့နားထောင်နေကြတာနားထဲမှာအတန်နေရောက်ရောက်နေတယ်လေအတန်နေရောက်နေတော့ကြားကြားနေတယ်လေလက်ထိရှားပါတယ်ဒီမှာကြားတဲ့အခါမှာအတိုက်အခန္ဓာအတိုက်အပွင့်တတ်ဒီယုတ်တရားနံတရားကြီးကျောင်းကျုပ်ဆက်ပြီးတော့ဖြစ်နေကြတာနာချီတာနှခလုံးထဲမှာရှိတဲ့အဆံကိုဖတ်ယူနိုင်တဲ့နာချီတာရှိပါတယ်အခုလည်းတိမ်မဲ့တဲ့အမွေးကြီးပေါက်ပြီးအဲ့ဒီမှာသူတို့အနောက်နိုင်ငံတော့အီယက်ထရမ်လို့ခေါ်ပါတယ်တော့နာပြန်ပေါ်နာပုံပေါ်လေပုံများကြည့်လို့လေရှိအတန်ထွက်လာဟိုကအတန်လဲကလာပြီးတော့တိုက်ခတ်ပေါ်လို့ရှိအတန်ဒီအဲ့ဒီတည်းမှာပေါ်ပေါ်နေတဲ့သဘောမျိုးပေါ့အဲ့တော့အခန္ဓာခေါ်ရတယ်အတန်လိုက်နေရရောက်လာတယ်ဘုဖူးကြီးတို့ပြောတဲ့စကားကံဒီဟာကြီးရောက်ပြီးနားထဲမှာပေါ်လေတိုက်တိုက်ပြီးတော့ပေါ်နေတာကြာကြာနေတယ်လေဒီအထံစာဘောဓမနာပင်နာပုံမောလေပုံသွားပြီးတော့လက်နဲ့ကြည့်ကြည့်လို့ရှိရင်ညီးတာအတန်နေညီးလာတယ်လို့ဘောဓမအတန်နေထွက်နေတာဘောဓမအတန်နေချားနေတာဘောဓမအဲ့ဒါအတိတ်တခေါ်ရတယ်ဒါလည်းယုတ်တရားပဲခန္ဓာပုံမှာအတန်အတိတ်တွေပေါ်ပြီးတော့တိုက်ခတ်ပေါ်တော့ယုံကြည်နာတဲ့မှာရှားနေတဲ့အတန်လေးတွေ
ပါဆိုလို့ရဆိုတာလည်းစဉ်းစားမှုတွေဖြစ်နေတာ။ဒါလေးတွေအတိတ်ပဲကြည့်အောင်လည်းဒီစားစိုက်ပြီးတော့နားထောင်နေတာပေါ့လေ။ဒါကလည်းအဖွင့်တက်လို့ခေါ်ပါတယ်။နားထဲမှာကတော့အတိစိတ်နဲ့ကြာတိစိတ်နဲ့ခုနအတိတ်တည်းသွားသွားပြီးတော့ဆုံတွေ့နေတာပါ။အဲ့တော့ဖတ်တာလို့ခေါ်ပါလေ။ကြားတွေ့လို့ခေါ်ပါလေ။ကြားပြီးတော့တွေ့ရပါသား။အဲ့တော့ဒါကျွေးတဲ့အတန်လေးနေနောက်ဆောင်ပါပြီဆိုလို့ရှိရင်နောက်ထောင်လို့ကောင်းတယ်ခံစားမှုဖြစ်ရတော့။ကိုယ်တိုက်တဲ့အတန်လေးကြားပြီးဆိုလို့ရှိရင်ခံစားလို့မကောင်းဘူးပေါ့ကွာ။အဲ့ဒါလိုခံစားမှုတွေလည်းဖြစ်နေတာပဲ။ဒါလည်းနန္တရားပဲ။အဲ့တော့ကြားကြည့်တာ၊ကြားတွေ့တာ၊ကြားခံစားတာဒီသုံးမျိုးကတော့နာအုပ်စုခေါ်ရပါလေတော့အပွင့်တက်လို့ခေါ်ပါလေတော့အဲ့ဒါကြီးအကုန်လို့တတ်တည်ပြီပဲသူသဘောသူဆောင်းနေတဲ့အတီးအီးသူသဘောသူရှိနေတဲ့တရားတွေပဲပုဂ္ဂိုလ်လည်းမဟုတ်သတ္တဝါလည်းမဟုတ်အသက်ရှင်နေတဲ့အကောင်လေးလည်းမဟုတ်ဘူးလို့ဟုတ်တာတော့အကြောင်းတိုက်ဆိုင်ရင်ညှို့မှဖြစ်တဲ့ဒီကရတရားတွေအဲ့ဒါတွေကိုဆက်ဆော့ပြကသင်္ခါရလို့ပြောထုံးထားပါလေနာနိကြာရယုက္ခနတ္ထာဆိုတော့ကြာစေကာလမှာနာအကြည့်တအယုတ်အဲဒီအပန်းတိုင်းနေရတော့ဒီယုတ်ပဲပြောရတယ်နာနိကြာရကြာတဲ့အခါဒါယုတ်ဇာတိခံစားနာငါးသုံးဆက်ကဇာတိတဲ့ဇာတိတဲ့ဇာခံစားတာဒီသုံးမျိုးတော့နန္တရားကြာနေတော့မှသူရဲ့သိရတဲ့သင်္ခါရတရားတွေပေါ့နားလည်းပဲသင်္ခါရတရားတွေမှပါတာပဲသူလည်းပဲအကြောင်းတိုက်ဆိုင်လို့ဖြစ်လာတာပါရှင်ဘုရားကနားယုတ်ဘုရားဖန်တီးပြလိုက်တာဥက္ကံကယခုဘုရားမှာသေဝတုအာဟာရအခုကြီးရတာသိမကြည့်လို့ရှိရင်ကြည့်လို့ရှိရင်နားကအကြောင်းမကောင်းဘူးဥတုမင်းသားတက်လို့ရှိရင်လည်းဘူးတွေကလည်းသိဘူးအေးတွေကလည်းသိအေးဆိုလို့ရှိရင်လည်းနာကအဖာမကောင်းဘူးအစာအာကျိုးတယ်လို့ရှိရင်လည်းနာအာတွေကလည်းနေပြီးတော့အကြောင်းမကောင်းဘူးခြေကံကနာကောင်းတော့အောင်ပေါ့လေအကြောင်းကြီးကန့်ကြောက်ဖြစ်ပေါ်ပြီးတော့ယခုလောလောဆယ်သိဥတုအာဟာရအထောက်ပံ့နဲ့ကိုယ်လည်းယက်တည်နေရတာပဲ။နာထင်ချတာပဲဒီမှာတော့။ဟောအသံအသံကလည်းပဲဒီမိုးသံလေသံတွေရတော့ဥဒုကြောင့်ဖြစ်တဲ့အသံမျိုး။ဘုရားတို့ပြောတဲ့အသံကတော့ဘုရားတို့ကလည်းမရှိနေတဲ့စိတ်ပေါ့။စိတ်ကဒီဘာနေဖြစ်အောင်ဖန်တီးပေးလိုက်တာပေါ့။ဒါအကြောင်းပဲ။သူလည်းပဲဥဒုအာဟာရဒါတွေလည်းအထောက်အကူပါပါလေ။ကျောင်းပေါင်းစုံညီညွတ်ဝဖြစ်တဲ့တရားတွေပါတော်တော့အဲ့ဒါတွေကိုသင်္ခါရခေါ်ပါလေ။ဇာတိတာဇာတိတာဇာခံစားတာဒါတော့ရှိခံကျောင်းခံပြီးတော့ပေါ့လေ။ဒီခုလောလောဆယ်နာရှိလို့ကြားတာအတန်ရှိလို့ကြားတာဆိုတော့ပေါ့လေ။အကူကြီးအထောက်အပံ့နဲ့ပေါ့လေဖြစ်တဲ့တရားတွေဆိုတော့ပေါ့လေ။ကျောင်းပေါင်းဆုံးညီညွတ်လို့ဖြစ်တဲ့တရားတွေကိုပါဠိလိုသံဃာကလို့ခေါ်ပါလေ။တို့သူပဲမြင်တဲ့အခါနားတဲ့အခါစားတဲ့အခါကြည့်တဲ့အခါစိတ်ကူးစဉ်းစားကြံစည်တဲ့အခါမှာလည်းဒီတိုင်းကြီးပါပဲ။ခရီးကျင်းကတော့တရားတွေဟာသူ့ခိုက်တဲ့သူပေါ့လေ။ဖြစ်ပြီးတော့ဖြစ်တဲ့အချိန်တင်းနေလို့ဘုရားတောင်းပါပစ္စည်းရှိသဘောရှိတယ်ပြည်ပြီးတော့ကျေသွားတယ်ပေါ်ပြီးတော့ပြောက်သွားတယ်ဘာမှတည်ရတာမရှိဘူးဘူးချမ်းသာနေတာမရှိဘူးအတားလေးချတာကနားလေးပြောက်သွားတာအတားချရတာနားလေးပြောက်သွားတာပဲဒီဖြစ်တဲ့ခါကျတော့ကျေရည်ကိုမိတော့ကိုရေးချင်တာ
ီကြီးအရာညာလည်းပဲဒါကုံတော့ကုံတော့ပဲတခါချင်းရရှိတယ်။အစကရမ်းမှလည်းပဲဒီတော့ဖြစ်ပေါ်လာလို့ဒီလိုပဲကုံတော့ဖြစ်သွားတော့ဒါရှိမကြည့်ဘူး။ဒီလိုတည်းရှိပဲလို့ကုံတော့တာပဲ။ဒီကကြောက်လည်းပဲချိုးလေးတစ်ပါးပဲ။ဟိုကပြင်းနေခဲ့တဲ့ခါမှာထက်ခဲ့ဆုံးကြီးတွေပွင့်သွားတာ။ဒီကကြောက်တာကလည်းပဲဒီပွင့်ရဒီကချုပ်လေးမှလည်းခုံသွားတာပဲလျော့သွားတာပဲ။အဲဒီကပွင့်သွားတာချက်ချင်းကြောက်သွားတာပဲဆိုတော့ဘာမှမခံဘူးဆိုတော့ဖြည်းဖြည်းတော့ဖြစ်တယ်။တရားတွေကြည့်ပဲဆိုတော့ဘာလဲ။ဘာမှအမှားကံကြီးဘူးဆိုတော့ဘာလဲဆောပြားကဘုရားသမားလေဖြစ်ချင်းတော့ရှိတာရှိတယ်။အဲဒီတော့တော့ဒီလိုပြောစားပြီးတော့နာမည်ပြောစားပြီးတော့ဖြီးပြီးတော့ဖြီးပြီးတော့အကုန်လုံးပါလည်းပါလို့ဖြီးပြီးတော့ပြတ်တာကြီးတယ်ဟောထားပါတယ်ဖြီးပြီးတော့မပြတ်တာလည်းဘာမှရှင်ဒီလားဒီလားဘာမှရှင်ဆိုတော့ရှင်ဒီတော့ဘာမှဘာမှကိုယ်တော်ဖို့ရှင်အတိတ်ပဲဟုတ်ဒီလိုရဲ့ဆက်ဆံတာလည်းဒီနေရာတော့ဘာလို့ကိုကြည့်နေတာဆက်မကြည့်နေတော့ဘူးဒီပါတယ်ဘယ်လိုပုံသွားပြီဆိုလို့ရှိရင်ဘုရားကဒီအဖို့ပေါ်ကြီးကိုတင်ထားတယ်ဘယ်လိုလဲဒါလည်းသိပြီဘယ်တော့ဘာမှအခုလောက်တည်းရုံးတာမဟုတ်ဆိုတာပေါ့ဒီယုတ်ကြည်လားဒီကိုကြည့်သိနေဟောလေရဲနေလိမ့်မယ်လို့စိတ်ချလိုက်ချာနေလို့ရပါဘူးသိချင်တဲ့ပုဂ္ဂိုလ်ကြီးဘာမှအနစ်တရားနဲ့မပြေဆုံးခဏမစပြက်နေတာပဲဆိုတော့ဒီအဲနောက်ဆုံးတနည်းကြလို့ရှိရင်တော့အကုန်လုံးဒီယုတ်ကြီးနဲ့တဘွားပြီးပြီးတော့ဖြည့်ဆည်းပါပါပဲဒါကြောင့်လို့အဲဒီလိုအဆုံးသတ်မဖြည့်ဆည်းခင်လေးမှာပါဒီဒီလောက်တော့ဒီတင်ရအချင်းသိခါရောပြုရမကြည့်တာရောဒီဒီဆိုအမြင်အောင်အထုတ်ချကျူသာချလို့ညွှန်ဆောင်ပြာဒီလိုတိုက်တွန်းတာပါတည်သွားလို့ရှိရင်တော့လူတွေတုံးပြီးလို့ဒီစုပြလိုက်တဲ့ပစ္စည်းတွေလိုပါပဲတုံးပြီးကြလို့စုလိုက်တဲ့ပစ္စည်းတွေလိုပဲဒါတည်းရမှာသွားပြီးတော့ပုံထားလို့ရှိရင်အမှတ်ပုံကြီးအနေနဲ့ဆိုနေရတာပဲလူတွေလည်းတည်ပြီးလို့ကျအဲ့လိုပုံကြီးပုံထားလို့ရှိရင်တော့ဘာမှအဆုံးမကြပါဘူးဆိုအသက်ရှင်တော့အတုံးကြတဲ့ဟာတွေဖြစ်နေတာလေအသက်ရှင်တော့လည်းအတုံးကြတာတွေပဲဖြစ်နေတာပါပဲသို့တော့လူတွေမလို့လို့စုပြစ်ထားတဲ့အမှတ်ပုံကြီးကိုပေါ့လေကျိုးရှိစွာနဲ့မိဘုံတွေရွှေထုပ်ဆိုတဲ့ဤစနစ်နဲ့ပေါ့လေအနှစ်သာရတွေထုတ်ယူကြလို့ရှိရင်တော့အမိဘုံကြောင်းကြုတ်ပြီးတော့တထည့်ဖြစ်သွားတဲ့ပုဂ္ဂိုလ်တွေလည်းပဲသောကမှာရှိတယ်ပါလေကမလူတွေအသုံးချလို့ပြစ်ထားတဲ့အမိဘုံကြီးရဲ့ဒီကြီးကြီးဟာအသုံးချရလို့ရှိရင်ဒီကကအသုံးဝင်ဆုံးတော့ပဲလေသူလူတွေကြီးကြီးရမျိုးစုံပဲတန်တယ်ကြီးသတ္တုကြီးပြီးတော့ဖန်တယ်ကြီးဖန်နဲ့လှုပ်ထားတဲ့ဟာကြီးဘလတ်စင်းနဲ့လှုပ်ထားတဲ့ဟာကြီးသုံးလို့အဲဒါကြီးအဲဒါကြီးအမှတ်ပုံကြီးကရွေးပြီးတော့တန်တပ်ပေါ်လေးကြီးတန့်စင်ပြီးတော့ဒီကြီးပြန်ထုတ်လို့ရှိရင်ဒီစာကဲဆိုတာပေါ့လေသုံးဝင်တယ်ဒါဒီလုံးလုံးမျိုးချုပ်ဆန်းတာကပုဂ္ဂိုလ်ကြီးလောက်နေမှာမဟုတ်ရှိတယ်လို့ဆိုပါတယ်ကွာအဲ့ဒီစိတ်နဲ့ကလေးယူပြီးတော့လူကြီးဟာလည်းပဲပစ္စည်းတတ်တဲ့ရုပ်ခန္ဓာကိုယ်ကြီးဟာမတည်ခင်ကာလကအနှစ်ပါးသားတွေထုတ်မိတာပဲဆောင်ရွက်စွာပြအပမတိနသဘာဝဒေသစရာကြည့်ကြည့်ကြည့်လိုက်တဲ့ကိစ္စတွေဒီလားတဲ့ကိစ္စကမာလေးတဲ့ကိစ္စပညာကိစ္စတွေအဲ့ဒီကိစ္စတွေကိုပြည့်စုံနှင့်ထားကြ
ီလဒီအထုံးလို့ရှိအနှစ်သာရဒီစတယ်ကဒီဝါဒစီသွားမယ်။သမာဓိဒီအထုံးလို့ရှိသမာဓိအနှစ်သာရဒီစတယ်ကပညာဒီအထုံးလို့ရှိပညာအနှစ်သာရဒီစတယ်ပဲဆိုတော့လေသာဖတ်ပုံကြီးတွေကခြေထုတ်တယ်နည်းတယ်သူဖြစ်လာတဲ့အချိန်အစပြီးတော့ဒီလောက်ရောက်တဲ့အချိန်အစပြီးတော့ဒီတဲ့အထိလောကီကိစ္စကာမဂုဏ်ကိစ္စတွေနဲ့ပဲအချိန်ကုန်မယ်ဆိုလို့ရှိရင်တော့ဘာမှအနှစ်သာရတွေထုတ်ဖို့အချိန်ရမှာမဟုတ်တော့ဘူးအနှစ်သာရတွေလည်းအနှစ်သာရတွေမရှိဘူးဆိုလို့ရှိရင်အချင်းလေးပေါ်လေးဆရာတဲ့ဘဝမျိုးရောက်အောင်ပါပဲဆရာတဲ့ဘဝမျိုးရောက်လို့ရှိရင်နောက်ဘဝတွေလည်းဆက်အောင်မယ်ဆိုတော့ဆင်းရဲဒုက္ခတွေလည်းကျုံမှာပဲဒီလိုဆင်းရဲဒုက္ခတွေရောက်သွားပြီးတော့မကြုံသိချင်ဘူးသမဏကိုကြီးမားတဲ့မဟာကုဏ္ဏတော်ထားပြီးတော့ပေါ့လေသူချောက်ဖွေထွေထားတဲ့ခဏအသေးသေးနဲ့လမ်းကြောင်းပေါ်လေးကမှပေါ်ပြတာသူလမ်းကြောင်းလျှောက်နေကြတာပေါ့လမ်းကြောင်းမှောင်လျှောက်လို့လမ်းမှာလျှောက်လို့ရှိရင်စကားမှာရောက်သွားတဲ့အခါမှာဒါကမှအသေးသေးနဲ့လမ်းစဉ်ပဲဆိုတာပေါ့လေအမိုက်ပုံကြီးရဲ့ရွှေထုတ်တဲ့နည်းပဲဘောမနာမသိခင်လေးမှာသူသိခင်မသိခင်လေးမှာပေါ့လေအနှစ်သာရတွေကိုအချိန်ကြီးထုတ်အောင်ပါလားဆိုတော့ခေါင်းခေါင်းသဘောပေါက်လာခဲ့ပါမယ်ပါလေအဲဒီသဘောသားလေးကြီးခေါင်းခေါင်းသိလာလေပြီးတော့သောက်တိုက်ဆိုင်ဖြစ်ပေါ်တဲ့ရုံနဲ့တရားတွေဟာဖြစ်ရှိတာကြီးပဲဆိုတဲ့ဟာကိုခေါင်းခေါင်းသဘောနိုင်ခေါင်းခေါင်းကြီးသဘောပေါက်လာလေပြီးတော့ပေါ့လေအဲဒီဖြစ်ရှိတဲ့တကရုံနဲ့ခန္ဓာကိုယ်ကြီးကအချိန်ကြီးပေါ့လေနှစ်သာသာဖြစ်တဲ့ဒီလကိစ္စသမာဓိကိစ္စပညာကိစ္စကိုပြည့်ပြည့်စုံစုံအားထုတ်ပြီးတော့မြတ်ပုံကြီးရွှေထုတ်တဲ့ဤအတိညာနဲ့ပေါ်လို့လောကီရထားပြီးတော့ထုတ်လို့ရှိရင်အဖို့ရံကြီးရှိပြီဖြစ်ပေါ်လာနိုင်တယ်လို့ပေါ်လေကိုရရှိတဲ့ဘဝကိုပေါ်လေအချိန်ကြီးတန်ဖိုးရှိတဲ့ကြည့်ရှိရင်ဒီတော့ထုံးမိကြပါလို့လေးလေးနဲ့တိုက်တွန်းရင်းနဲ့ဒီနေ့တရားဆုံးတယ်ပါလေ။